စားအပ်ပါတော့မိဘပြည်သူညီကိုမောင်နှမများရှင်ရန်ကုန်နေပြည်တော်အမြန်လမ်းမှာနေပြည်တော်ကိုသွားမယ်ဆိုရင်တော့ဇက်ခိနာသီရိမြို့ဟာပထမဆုံးရောက်ရှိမယ့်မြို့ဖြစ်ပါတယ်နေပြည်တော်မှာမြို့နယ်ပေါင်း၈ခုပါဝင်ပြီးမြို့နယ်များကတော့ဇက်ခိနာသီရိဇပူသီရိပုပ္ပသီရိဩဒရသီရိဇေယသီရိဆိုတဲ့သီရိ၅မြို့နယ်တွေနေပြည်တော်လယ်ဝေးနေပြည်တော်ပြမနာနေပြည်တော်တက်ကုန်းမြို့နယ်များပဲဖြစ်ပါတယ်ဒါကြောင့် Skynet Update ရိုက်ကူးရေးအဖွဲ့ဟာလေနေပြည်တော်ရဲ့ဇက်ခိနာသီရိမြို့နယ်မှာတဆင်လယ်ဝေးမြို့နယ်မှာတည်ရှိတဲ့စမတောင်လို့ထင်ရှားကျော်ကြတဲ့တောင်တော်စီကိုပြည်သူများဒေသန္တရဘူဒ္ဓရရှိစေဖို့ရည်ရွယ်ပြီးတွားရောက်ဖြစ်ခဲ့ပါတယ်ရှင်လေးစားပါတော့မိမပြည်သူညီကောင်မောင်မများရှင်တို့ဒီနေပြည်တော်လယ်ဝေးမြို့နယ်တာဝတိမြို့တေတောင်ကျေးရွာအုပ်စုမှာတည်ရှိတဲ့စမတောင်တော်ရဲ့တောင်ချီရင်မှာရှိတဲ့ဒီတောင်ရဲ့မုတ်ဦးနေရာကိုရောက်ရှိနေပြီဖြစ်ပါတယ်ကျမတို့ဒီတောင်တော်ဟာဆိုရင်တော့ရန်ကုန်မင်းကလေးလမ်းဟောင်းရဲ့၃မိုင်၄ဖာလောက်အကွာမှာတည်ရှိပါတယ်မိမပြည်သူများရှင်ဒီတောင်တော်ရဲ့တမိုင်အချင်းအနေနဲ့ကတော့ဗုဒ္ဓမြတ်စွာဘုရားရှင်ရဲ့စံတော်၆ဆူကိုကျမတို့အထက်မြမာပြည်အတွက်၂ဆူအောက်မြမာပြည်အတွက်၂ဆူနဲ့ကမ္ဘောဇာတိုင်းအတွက်၂ဆူဆိုပြီးတော့စံတော်များကိုခွဲခြားပြီးတော့ဇေယျတော်မြတ်များကိုတည်ထားကိုးကွယ်ရမှာကျမတို့အခုရောက်ရှိနေတဲ့စမတောင်တော်မှာတည်ထားကိုးကွယ်တော်မူတဲ့ကဗတ်ကတ်ကျော်ဇေယျတော်မြတ်ကြီးဟာလေမြတ်စွာဘုရားရှင်ရဲ့စံတော်၆ဆူတွေကမှတဆူကိုထပ်ပနာပြီးတော့တည်ထားကိုးကွယ်တဲ့ဇေယျတော်မြတ်ကြီးဖြစ်တယ်လို့လည်းသိရပါတယ်ဒါကြောင့်ကျမတို့ Skynet Update ကိုကြည့်နေကြတယ်ပြည်သူများအားလုံးအနေနဲ့လည်းအခုရောက်ရှိနေတဲ့စမတောင်နဲ့ပတ်သက်တဲ့ဒီသမိုင်းဝင်အကြောင်းအရာကြီးထူးခြားဖြစ်စဉ်တွေကိုသိရှိစေနိုင်မှုအတွက်ဆက်လက်ပြီးတော့ရိုက်ကူးတင်ဆက်မှုတွေပြုလုပ်ပေးကြပါတယ်ရှင်မိဘပြည်သူများရှင်စမတောင်ချီရင်မော့ဦးမှာတောင်မော်ကိုတက်ရမှာတော့ဇောင်းနှန်းကိုအသုံးပြုကတက်ရောက်ရမှာဖြစ်ပြီးဇောင်းနှန်းရဲ့လက်ရာပဲချမ်းမှာတော့အာတော့ကမုန်ဤတက်ပေါင်းစုစီတော်ကိုဥစွာဖူးမြော်နိုင်မှာဖြစ်ပါတယ်ဒါပြင်အဘဘိုးမင်းကောင်နဲ့နန်းကိုလေတပ်ပေါင်းစုစည်းရော်မှာတွေ့မြင်နိုင်ပါ रे ဇောင်းနဲ့တခြားဆက်လက်ပြီးသွားမယ်ဆိုရင်တော့အဘဆရာကြီးများရဲ့တခန်းတီရှိရာသူတမဇရက်ကိုရောက်ရှိမှာဖြစ်ပါသည ဇေယျမှာမြင်တွေ့နိုင်တဲ့မြင်ကွင်းတစ်ခုကတော့တောင်တော်ကိုလာရောက်ပြီးတရားကျင့်ကြံကြတဲ့ပြည်သူတွေဖျားဘူးဧည့်သည်တော်တွေအတွက်ပြည်၂၀ဆန့်နဲ့ထမင်းပေါင်းအိုဟင်းပေါင်းအိုကြီးများနဲ့တတ်တက်လွတ်ထမင်းဟင်းများစီမံချက်ပြုတ်နေမှုမြင်ကွင်းများပဲဖြစ်ပါတယ်စမတောင်တော်ဟာမြမတက်ကြတဲ့1303ခုနှစ်ကနေကတတ်တက်လွတ်သုံးဆောင်ရမယ့်နေမြေဖြစ်သတ်မှတ်ထားခဲ့တာဟာအခုဆိုရင်တော့နှစ်ပေါင်း90ကျော်ပြီဖြစ်ပါတယ်ကလေးစားပါတော့မိဘပြည်သူများရှင်ကျမတို့ဒီစမတောင်ကိုတောင်ကြီးကနေပြီးတော့တောင်တက်လန်တစ်လျှောက်တက်လာပြီးတော့ဒီတောင်တော်မြတ်ပေါ်ကိုရောက်ပြီဆိုရင်တော့ကဘာကတ်ကျော်ဇေယျတော်မြတ်ကြီးကိုမိဘပြည်သူများအနေနဲ့ဖူးတွေ့ရမှာဖြစ်ပါတယ်ဒီဇေယျတော်မြတ်ကြီးရဲ့တည်ထားကိုးကွယ်တဲ့ပုံစံကိုလည်းပြောပြပေးခြင်းပါတယ်မိဘပြည်သူများရှင်ဒီဇေယျတော်မြတ်ကြီးတည်ထားတာကတော့ကျမတို့ဒီပို့တော်မူပြီးတဲ့ဖျားများဖြစ်ကြတယ်ကကုတန်ကျမတို့ဒီဂေါနာကောကတပါနဲ့ဂေါရမဆိုတဲ့ဇေဒီယန်လေးစုကဒီတောင်လေးတောင်မှာခြံရံပြီးတော့ကျွန်တော်အလဲမှာတော့အရမီတိယမြတ်စွာဘုရားကိုရည်ဆိုးတဲ့ဒီမှာကဘာကတ်ကျော်ဇေယျတော်မြတ်ကြီးကိုတည်ထားကိုးကွယ်ထားတာဖြစ်ပါတယ်။ဒါအပြင်ကျွန်တော်တို့ထပ်မံပြီးတော့သိရှိရတာကတော့ဒီကဘာကတ်ကျော်ဇေယျတော်မြတ်ကြီးတည်ရှိရာစမတောင်ဟာအခြားအမည်နာမ၄ခုလည်းရှိပါသေးတယ်။အဲ့ဒီအမည်နာမ၄ခုကတော့ဖိုတောင်၊မင်းဝင်တောင်၊ရက်ကန်းစင်တောင်နဲ့ဂူတောင်ဆိုတဲ့အမည်နာမ၄ခုနဲ့လည်းကျွန်တော်ခေါ်တင်တယ်လို့သိရပါတယ်ရှင်။
ရွာပြည်သူများရှင်ကျွန်တော်တို့ဒီစမတောင်မှာဆိုရင်တော့အများအဖြစ်ကျွန်တော်တို့ဒီဝိပဿနာတရားကျင့်ကြံတဲ့သူတွေတမထတရားအားထုတ်တဲ့သူတွေအပါအဝင်ဒီစေအင်းစတာတွေကိုဆောင်ရွက်တဲ့သူတွေနဲ့ဒီတောင်တော်ရဲ့ဝေယဝစ္စကိုဆောင်ရွက်တဲ့သူတွေအများဆုံးလာရောက်ကြရလို့လည်းသိရှိရပါတယ်။ဒါကြောင့်မိဘပြည်သူများလည်းကျွန်မနဲ့တူတူဇေယျမြတ်ကြီးကိုဖူးတွေ့ဖူးမြော်ကြပါဦးရှင်။မိဘပြည်သူများရှင်စမတောင်တော်ကြီးနဲ့ကမ္ဘာကတ်ကျော်ဇေယျတော်ကြီးရဲ့ထူးခြားချက်များပွဲတော်များနဲ့ပတ်သက်ပြီးတော့လေဂောဘကအဖွဲ့ဥက္ကဋ္ဌမှအခုလိုပဲပြောပြပေးခဲ့ပါတယ်။ဒီစမတော်မှာဘွဲ့တော်၃ဘွဲ့တော်ရှိပါတယ်။ဆရာကြီးများလက်ထက်တည်းကခြာပေးခဲ့အဓိကဘွဲ့တော်၃ဘွဲ့တော်ပေါ့။အဲဒါတကူလတကြံတဲ့နေမှာနန္ဒနာ၅ပါးကိုဒါဝန်ချတောင်းပန်ကြောတဲ့ဘွဲ့ပေါ့နော်။အဲဒီဘွဲ့ကလည်းဆရာကြီးများကတတ္တဝါတွေ30ဘုံတတ္တဝါတွေမေတ္တာပို့တာမဖြစ်အောင်တော့ကိုပြမကျူးလွန်ငယ်ကြီးပါဆိုပြီးတောင်းပန်တဲ့ဘွဲ့။ဒါပထမဆုံးဒုတိယကဝါစုရပြည်နေမှာဆွန်ငါတော်ဘွဲဆွန်ငါတော်ဘွဲဆိုတာလေတတ္တဝါတွေဟာဒုပိသန္တရကဆိုတဲ့အစာရငမော့ချင်းငမုတ်တဲ့ဘေးရနေကျင်းကြပါစေ။ကျမ်းမှချမ်းသာကြပါစေရည်ပဲပြီးတော့အဲဒီချိန်မှာဆွန်ကပ်ပြီးတဲ့ဘွဲပေါ့နော်။တတိယချိန်ကျတော့လေစီမီငါတော်ဘွဲစီမီငါတော်ဆိုတာလေလူတိုင်းလူတိုင်းကဟိုစီတစ်ဆက်ပဲပါပါအားလုံးတတ္တဝါတွေဒီတက်မှာအလှူပါအောင်ထည့်ပြီးတော့စီမီနဲ့ကတော့တပည့်အဓိကတော့ကိုမကြောက်နေတဲ့အမောင်တရားတွေဝိဇ္ဇာတရားတွေပျောက်ပြီးတော့ဝိဇ္ဇာတရားရဖို့เนาะအလင်းတရားတွေရဖို့အဓိကအဲဒီဥစ္စာကိုရပါစေဆိုတဲ့မေတ္တာတရားနဲ့အဲတော့၃ချိန်တစ်နှစ်မှာကျွန်တော်၃ချိန်ဘောတော့၃မရှိပါတယ်ဟုတ်ကဲ့မယ်စမတော်ဆိုတာဘာဖြစ်လို့စမတော်ဖြစ်ခဲ့လဲဆိုရာဇဝင်ဆာမှာဖြစ်တယ်ဘောဆိုတော့ဒီရှားယူတာနဲ့ခေါ်တဲ့ကျွန်တော်တို့ဘီနဲ့ပေါ့သူဒီတောင်တော်ထောင်းသုံးကသုံးမိနစ်ကစရောက်ပြီးတော့ကဒီဖះမူလချီအောင်တပ်ဖះတွေကိုပြန်ပြီးဖွားမယ်မဖွားရင်ဒါသတ္တဝါတွေတည်ကြည်ပျက်စီးမယ်ဆိုတော့ဒါအထက်ကဆရာကြီးများရဲ့မိမှချက်ရဒီတောင်မှာဖះလာရှာတော့ပေါ့နော်ရှာတဲ့ခါကျတော့ထောင်းသုံးကသုံးမိနစ်မှလာရှာတဲ့ခါကျတော့ဒီမှာကမ္မထံကျောင်းလေးဒါတော်ကြီးပါအဲ့မှာကမ္မထံကျောင်းလေးဆောက်ပြီးတော့ကနေပြီးတော့တရားကျင့်ကြံပြီးတော့အားထုတ်တဲ့ကမ္မဒီတရှိကဘာကကျော်ဖះကြီးတရားနေရမှာရည်ကြီးကိုပေါက်လိုက်တဲ့ခါမှာစမအခရာကြီးပေါ်လာတယ်။စမအခရာကြီးပေါ်လာတဲ့ခါမှာဒီနေရာမှာဖယ်တော့လည်းမရောဖယ်နဲ့ထပ်ပေါ်လာပဲ။နောက်ဆုံးမှကျတော့ဒီပေါ်လာတဲ့စမတွေဟာဟိုသင်္ကန်းတွေရောအကြောင်းတွေရောတိုင်တွေရောအကုန်ကူးပြီးတော့ပေါ်သွားတဲ့ခါကျတော့ဒါဟာမူလဖယ်နေရာမှန်ပဲဆိုပြီးတော့ဆရာကြီးကသုံးပြပြီးတော့ဒီမှာဒီကဘာကကျော်ဖယ်ကြီးကိုတည်ခဲ့တာပေါ့။ဒါဒါမှမဟုတ်ဒါအထူးရရက်ကစမအခရာကြီးပေါ်လို့ဒါဒီနေရာမှာရှီဟောင်းဘုရားရှိရဆိုပြီးတော့ဆရာကြီးတွေကပြန်ဖော်ခဲ့တဲ့နေရာပေါ့နော်။နောက်ထူးခြားချက်ကဒီတော်မှာဆရာကြီးများကဓာတ်ဆရာကြီးတွေဖြစ်တဲ့အတွက်ကြောင့်သူတို့ကနေ့အခါမှာမီးမပူဇော်ရပါဘူး။ညအခါမှာပဲအလင်းရောင်ပျောက်တဲ့အခါမှာပူဇော်ရတယ်။ဘာဖြစ်လို့မပူဇော်ရလဲဆိုတော့မီးဟာအပူဓာတ်ပါ။အပြင်မှာပတ်ဝန်းကျင်ကအခုဒီနေ့အချိန်ကလည်းအပူဓာတ်ပါ။ဒီအပူဓာတ်အပူဓာတ်နဲ့တွေ့ရင်ဒါဟိုဓာတ်သဘောရမတည့်တဲ့အတွက်ကြောင့်အေးတဲ့နဲ့မှောင်တဲ့အချိန်မှာပဲမိဘူးစောဒါအေးတဲ့အချိန်မှာမိဘူးစောဆိုညာဘက်ကပဲမိဘူးစောကိုပြေးတာနေကင်းမှာဘူးစောကိုမပြေးပါဘူးဒါအဒီတောင်းတော်ရဲ့ထူးခြားချက်ပါဟုတ်ကဲ့နောက်စမားခရီးရဆိုတော့လေဟိုရုံးကပေါ်ခဲ့သလိုအခုဒီမှာလဲဒီနားမှာအနီးနားမှာတော့ဒီမရှိတော့ဘူးနော်သစ်ပင်တွေပေါက်ပင်တွေဝါးပင်တွေမှာအခုနိုင်ရနေအခုရှိပေါ်တော့မယ်အဲသူကတော့လာတဲ့လူစုံတဲ့လူကတော့ရတော့နော်။ဝေးသွားတဲ့ခါကျတော့သစ်ပင်တိုင်းတော့ပေါ်လာငုံကလေးသူကစမရက်ခဲရတော့အဲ့ဒါတော့ဒီတောင်တော်ရဲ့ဒုကြရက်တည်။ကမ္ဘာကကြော်စေးတော်မြတ်ကြီးရဲ့ရင်းမြတော်ပေါ်မှာဘေးဘက်အနေငယ်ကိုသွားရောက်မယ်ဆိုရင်တော့ယခုခုတွေ့မြင်နေရတဲ့ကမ္ဘာကကြော်စေးတော်မြတ်ကြီးကိုတည်ထားကိုခဲ့တဲ့ဆရာတော်ဗတ္တနာဝိမလသတင်းသုံးတော်မူခဲ့တဲ့ចောင်းတော်များကိုရောက်ရှိมาဖြစ်ပါတယ်။ကလေးစားပါတော့မိဘပြည်သူညီကောင်မောင်များရှင်အခုကျမတို့ရောက်ရှိနေတဲ့စမတောင်တော်ကိုပထမဦးဆုံးအနေနဲ့တောင်တော်ကိုဖော်ဆောင်ပြီးတော့သာသနာပြုခဲ့ကြတာကတော့ဆရာကြီးဦးဖိုးလူနဲ့ဆရာကြီးဦးတာနွဲတို့ဖြစ်ပါတယ်။အဲဒီတောင်တော်ကိုနောက်ဆုံးအနေနဲ့ဒီသာသနာပြုသွားခဲ့တဲ့ဒီ
ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များကတော့ဆရာတော်ဦးဝင်းမလပြတယ်လို့လည်းသိရပါရဲ့ရှင်။ဒါကြောင့်ကျွန်တော်တို့အဖွဲ့သားတွေကလည်းဒီတောင်တော်ကိုရောက်ရှိနေတဲ့အခိုင်မှာဒီတောင်တော်ကိုနောက်ဆုံးသာသနာပြုသွားခဲ့တဲ့ဆရာတော်ဦးဝင်းမလဒီနေ့တိုင်းတရင်တုံးတော်မူခဲ့တဲ့ကျောင်းဆောင်ရှိရာကိုလည်းရောက်ရှိနေပါပြီ။ဒါကြောင့်ဒီကျောင်းဆောင်ကိုလည်းဝိပပိတ္တမြတ်တွေ့မြင်စေနိုင်ဖို့အတွက
အပါတော်မိဘပြည်သူညီကောင်မတော်များရှင်နေပြည်တော်လယ်ဝေးမြို့နယ်တာဝတ်ချီမြို့တဲတောင်ကျေးွာအုပ်စုမှာတည်ရှိတဲ့စမတောင်တော်ဟာမြည်သူမဆိုဝိပဿနာဖြစ်စေတမထဖြစ်စေပေါရအောင်တရားအားထုတ်လိုရဲဆိုရင်တော့တတ်တက်လို့သမင်းဟင်းများကျွေးမွေးကတာဝန်ယူပါမီဖြစ်စီပေးလျက်ရှိအောင်ဒါမကတောင်တော်ရဲ့ထူးခြားမှုများကလည်းတရားကျင့်ကြံရမှာတနည်းတပုံအကျိုးပြုနေကြကိုမြန်မာပြည်အနှံ့အပြားမှာသူတော်စင်သူတော်ကောင်းများန
မြန်မာနိုင်ငံအနှံ့အပြားမှာနေထိုင်ကြတဲ့ပြည်သူများအားလုံးလည်းစိတ်ဤချမ်းသာခြင်း၊ကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်။အားလုံးကိုကျေးဇူးတူပင်တင်ရှိပါတယ်။